မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှာ2020ပြည်နှစ်အောက်တိုဘာလ13ရက်နေ့ည9နာရီခွဲလောက်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးဖူချိန်များကတော့နေပြည်တော်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်၊ရန်ကုန်မြို့မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးစားမှာဖမ်းရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့ရှေ့လယ်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်းတင်းမှတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်တင်းတင်းမှတိမ်ထူထပ်နေပြီးတနေသားတွေမှာတိမ်တင်းတင်းဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့ညနေမြမစံတော်ချိန်6နာရီခွဲချိန်တက်တော်စမရယာတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းနန်ကဟာဟိုင်နန်ကျွန်းကိုဖြစ်စော်လျက်ရှိပြီးအနောက်နောက်မြောက်ဘက်သို့ရွေးချားကတုန်ကေပင်လယ်ခွေးသို့ရောက်ရှိမယ်လို့ခန့်မှန်းရပါတယ်မင်္ဂလာပင်လယ်အခြေအနေကတော့မင်္ဂလာပင်လယ်မြောက်ပိုင်းနဲ့ရှေ့လယ်ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော်နေပါတယ်ကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအားနေငယ်မှာအာတင်းတင်းရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြမမြမကံရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှာ၈ဘီကန်ရှိနိုင်ပါတယ်။မနက်ဖြန်မုန်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာတိမ်တင်းတင်းဖြစ်တော့ပါမယ်။စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနယ်ကယားပြည်နယ်တို့မှာနေရောင်ကွက်ကြားကချင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရောင်ကျကျကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရောင်စစ်စိတ်နဲ့တနင်္သာရီတိုင်းဒေသကြီးမှာနေရောင်အနှံပြားမိုးထစ်ဆုံးရွာပြီးတနင်္သာရီတိုင်းဒေသကြီးမှာနေရာအကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာအကွက်ကြားမိုးထစ်ဆုံးရွာနိုင်ပါတယ်။အနေဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာအကွက်ကြားမိုးထစ်ဆုံးရွာပါမယ်။အနေဆုံးပူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်တော့မှာမယ်။အနေဆုံးပူချိန်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့အနောက်တောင်ဘက်တော်လေးဟာမြန်မာနိုင်ငံတောင်ပိုင်းဒေသများမှာဆုတ်ခွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။